င်္ဂလာပါတဲလေးတို့ထမင်းစားမယ်စားအောင်ညစာမှတ်ချက်ထမင်းစားမယ်ကိုကြိုက်တဲ့ဟာလေးကိုချက်စားဒီမှာဒါလေးကပဇွန်နဲ့မကြီးကြီးသိန်းလေးနဲ့ကြော်စားအဲ့လိုလေးရမ်းစားကောင်းတယ်ပဇွန်နဲ့မြုပ်သီးသိန်းလေးရယ်မြုပ်သီးသိန်းလေးဆက်ဆက်နဲ့မြုပ်သီးသိန်းလေးဆက်ဆက်နဲ့နယ်စားတာပဇွန်နဲ့မြုပ်သိန်းနဲ့မကြီးကြီးသိန်းနဲ့ချက်တယ်ဒါလေးကဇွန်ရဲ့မြုပ်သီးစိမ်းရဲ့ဟိုမြစ်ဟာမင်းစားကျွေးနော်ငါပြောပါမြုပ်သီးစိမ်းလေးပါလို့ရှင်ဘာဟင်းမှမလို့အရန်ကောင်းမှာဒါစိတ်သားကိုအကျော်လေးတွေချက်တယ်စိတ်သားအကျော်လေးတွေစားချင်လို့ချက်တာစားငါချောက်ကလေးကိုရဆိုင်ချက်တယ်ဒါလည်းကောင်းပါရဲ့တိုင်းမှာတကယ်ချင်းစားကြအောင်အရင်တော့ဆင်ခဲ့တဲ့တကယ်ချင်းတွေလည်းရှိရလေသူတို့ကစားနေရောသဘောကျတယ်စားချင်စိတ်ဖြစ်ပေါ်ကိုလိုဝိုင်းဝါတော့ကိုအချိန်မြင့်စားကြတယ်သူတို့ကစားကြအောင်哇，吃啥？不想干嘛？咱这么着，就不说呢，我自己真的说，最没有完美。啥？没礼貌干。你弄错呢。